သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1389ခုနှစ်ရတော်လာပြည့်ကျော်6ရက်နေ့ခရစ်နှစ်2016ခုနှစ်ဇန်နဝါရီလ1ရက်တောက်ကြံနေ့ည8:15မိနစ်အချိန်မှာရန်ကုန်တိုင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်ဒီလိမင်္ဂလာလန်းကမင်းကျောင်းတိုက်ဓမ္မယုံကြည်အတွင်းမှာဥတန်းထွန်းအောင်ရဲ့ဓမ္မဒါနအလူဖြစ်ဖြစ်ပေးလူတဲ့ခန္ဓာမှာမဟာသတိပဋ္ဌာနသုတ်တံဒေသနာတော်တွေကကြီးညာထားတဲ့တိုင်ဝေဒနာနုပတနာဆိုတဲ့တရားလေးဟောကြားနာကြရအောင်ပါတယ်တော့ဝေဒနာနုပတနာကဝေဒနာ ानु ပတနာဟောတော့မယ်ဆိုတော့ဝေဒနာ ानु ပတနာဆိုတာမဟာသတိပဋ္ဌာန်သုတ်တန်နဲ့မြတ်စွာဘုရားဟောထားတာသို့တော်လည်းပဲဝေဒနာ ानु ပတနာဟောတယ်ဆိုတာဘာတိထားရမှာတော့ဆိုတော့ကိုယ်အကြောင်းကိုပြောနေတာပဲလို့ဒီလိုသိဖို့လိုတာပေါ့နော်မှန်ပါပါလူရဲ့ဝေဒနာ ानु ပတနာဆိုတဲ့တရားဟောနာတဲ့အခါကျတော့မိမိတဏ္ဍာမှာဖြစ်နေတယ်လို့ဒီလိုသဘောမပေါက်ဘူးကိုယ်တဏ္ဍာမှာဖြစ်နေတဲ့တရားမဟုတ်ဘူးဝိပဿနာအားထုတ်တဲ့ပုဂ္ဂိုလ်တွေနားလည်ရမယ့်တရားမျိုးလို့ဒီလိုသဘောပေါက်တတ်တယ်မဟုတ်ဘူးဝေဒနာဆိုတာမိမိတဏ္ဍာမှာဖြစ်နေတာနော်ဝေဒနာဆိုဘုဒ္ဓတဏ္ဍာဖြစ်နေတယ်မိမိတဏ္ဍာမှာဖြစ်နေတဲ့တရားကိုလေးလာရမှာပါလားလို့ဒီလိုသဘောပေါက်အောင်ပါပေါ့နော်ဝေဒနာ ानु ပတနာလို့စကားလုံးသုံးလိုက်တော့ဩဒုနဲ့မဆိုင်ဘူးဒါရိတ်တာကဝိပဿနာအာထုတ်တဲ့ယောဂီတွေရဲ့အသုံးအနှုန်းသူတို့နဲ့ပဲဆိုင်တယ်ဒုနဲ့မပတ်သက်ဘူးလို့ဒီလိုအထင်ရောက်မှာဆိုလို့အဲ့ဒီလိုမဟုတ်ဘူးတဲ့ဝေဒနာဆိုတာကိုယ်တဏ္ဏဖြစ်နေတဲ့တရားနော်ကိုယ်တဏ္ဏဖြစ်နေတဲ့တရားကိုလေးလာခွင့်ရတယ်သိခွင့်ရတယ်လို့ဒီလိုသဘောပေါက်ပြီးနားရမှာဟုတ်ကလားဒါကြောင့်မို့တရားမဟောသေးမီတရားမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဘုရားကိုနမောတတသုံးချင်ရွတ်ဆိုပြီးတော့ဘုရားရှင်ကိုကြောကြရအောင်နမောတတသမ္မာသမ္ဗုဒ္ဓါနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓါနမောတတ္ထဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္ထသာဓုသာဓုသာဝေဒနာဆိုတာတို့တဏ္ဍံဖြစ်နေတဲ့တရားလို့ဒီလိုသိပြီးတဲ့အခါကျတော့ဝေဒနာဆိုတာကိုတို့ကယောဂီမှရှုကောင်းတာမဟုတ်ဘူးယောဂီတွေမဟုတ်သောပုဂ္ဂိုလ်တွေလည်းပဲဒီဝေဒနာဆိုတာသိဖို့ကောင်းဘာဖြစ်လို့သိဖို့ကောင်းလဲလို့ဆိုတော့လူလောကကြီးတွေမှာဝေဒနာနှိပ်စက်လို့ဒုက္ခရောက်နေတဲ့လူတွေအများကြီးပဲနော်ဝေဒနာကြောင့်ပဲတဲ့တဏှာမလွတ်နိုင်တဲ့လူတွေလည်းအများကြီးပဲပေါ့ဝေဒနာလို့စကားလုံးသုံးလိုက်တဲ့ဆိုကြတဲ့လူတွေကဒီဝေဒနာဆိုတာကိုသဘောပေါက်ပုံမှားနေစာတဲကဝေဒနာနဲ့အမြဲတမ်းဘုန်းကြီးကအမြဲမှားလို့ရှိစာထဲမှာဆိုလိုတဲ့အဓိပ္ပာယ်နဲ့အပြင်မှာသဘောပေါက်တဲ့အဓိပ္ပာယ်အမြဲတမ်းလွဲနေတတ်တာပေါ့လေ။နော်။ခုဒီဝေဒနာဆိုတာကနံတရားအပြင်မှာသဘောပေါက်နေတာကရုပ်တရားဟုတ်လား
ဝေဒနာလို့ပြောလိုက်တယ်ဆိုရင်အပြင်ပုံကိုယ်တွေကဘယ်လိုသဘောပေါက်လဲဆိုဝေဒနာဆိုတာစေယုံမှာရှိတဲ့လူနာတွေခံစားရတာဝေဒနာပေါ့ဒီလိုသဘောပေါက်ကြတယ်စေယုံမှာဖြစ်နေတဲ့ပုံကိုယ်တွေခံစားရတာကိုဝေဒနာလို့ထင်တယ်ဖြန်းနာနေမကောင်းတဲ့ပုံကိုယ်တွေခံစားရတာကိုလည်းဝေဒနာလို့ပဲသုံးကြတယ်ဝေဒနာကိုဒီလောက်ပဲနားလေနောက်တစ်ခါတစ်ခုနားလေတာရှိတယ်တရားအထုတ်တဲ့အခါကျတော့ဘုရားနာလိုက်တရားအောင်းလိုက်တိကြိုက်လိုက်ခဲလိုက်ဒါကိုလည်းပဲဝေဒနာလို့ဒီလိုနားလည်ထားအဲဒီတော့ဝေဒနာကိုနားလည်ထားပုံကမပြည့်စုံဘူးဖြစ်နော်ယောဂီတွေပဲဖြစ်ဖြစ်အပြင်းပုံကိုယ်တွေကဝေဒနာဆိုတာကိုရုပ်လို့ဒီလိုနားလည်နော်ဝေဒနာရုပ်လားနာမ်လားလို့မေးမယ်ဆိုရင်ဘယ်လိုဖြစ်ရမလဲစိတ်မှာအတူဖြစ်တဲ့စေတသိက်တရားတစ်ခုမှန်ပါလားနံတရားတပတ်ဟုတ်လားမှန်ပါလားစိတ်နဲ့အတူဖြစ်ပေါ်ဖြစ်ဖက်ပေါ့စိတ်နဲ့အတူဖြစ်ပြီးတော့အတူချုပ်တဲ့တရားဆိုတော့စိတ်ဖြစ်တိုင်းပါဝင်တဲ့တရားမျိုးစိတ်ဖြစ်တိုင်းပါဝင်တဲ့တရားမျိုးဆိုဝေဒနာဆိုတာကဒုတန်တန်အမြဲတမ်းဖြစ်နေတာပေါ့ဟုတ်လားအမြဲဖြစ်စက္ကမလန့်ဖြစ်နေတယ်ဝေဒနာမဖြစ်တော့အချိန်ရလို့မရှိစိတ်မဖြစ်တဲ့အချိန်မှမရှိတာလေမှန်ပါပါစိတ်ဖြစ်ရင်ဘာဖြစ်မလဲဝေဒနာဖြစ်တယ်ဆိုဝေဒနာဆိုတာအမြဲတမ်းညီတို့တန်တန်ဖြစ်နေတာပေါ့ဟုတ်လားတို့တန်တန်မှာပဲရှိတာဝေဒနာသူများတခြားနေရာမှာရှိတာမဟုတ်ဘူးလေအဲ့ဒီဝေဒနာကိုသတိပညာနဲ့မထင်းကြောင်းမဲ့နဲ့ဒီတိုင်းပဲလွတ်ထားတဲ့ခါကြတော့လူတွေအများကြီးဆင်းရဲဒုက္ခရောက်ကြဝေဒနာကြောင့်ရောက်တာများတယ်နော်ဒါတို့ကနားလည်ရမယ်ဝေဒနာကိုဘာလို့ရှုမှတ်ပါသလဲလို့ဆိုတဲ့အခါကျတော့ဝေဒနာကိုရှုမှတ်လိုက်ခြင်းအားဖြင့်ကိုယ်တဏ္ဍမှာအမြဲရှိနေတဲ့ဝေဒနာကိုရှုမှတ်လိုက်ခြင်းအားဖြင့်မိမိမှာအာကုသိုလ်တွေကိုဟန့်တားနိုင်တယ်အာကုသိုလ်ပြီးတော့မှဇင်ရိုက်ဆိုးတွေအကျင့်ဆိုးတွေကိုထိန်းချုပ်နိုင်တယ်ဆိုတာမျိုးလေးတွေဖြစ်လာတာပေါ့ဘာဖြစ်လို့လဲဆိုတော့ဝေဒနာဆိုတာခံစားတတ်တဲ့သဘောခံစားမှုသဘောလို့ဒီလိုနားလည်ပေးမယ်ခံစားခြင်းနဲ့အတွက်ထပ်ပြန်တလဲလဲဖောက်ပြန်တာတွေမရှိဘူးလားရှိပါဘူးခံစားမှုတစ်ခုကိုနောက်ထပ်တစ်ခါထပ်ပြီးတော့ခံစားခြင်းနဲ့ဆိုတာကောင်းမှုမှာတော့နည်းပါပဲမကောင်းမှုမှာကိုဒီအရသာတွေ့ပြီးတော့ဒီမကောင်းမှုရဲ့အရသာပေါ့လေမထိန်ချုပ်နိုင်ဘူးတော့မကောင်းမှုရဲ့အရသာကိုမထိန်ချုပ်နိုင်ဘူးဒါမကောင်းပါဘူးလို့သိပေမဲ့အရသာတွေ့သွားတယ်ခံစားမိသွားပြီဆိုရင်ဒီအရသာကိုဒီခံစားမှုကိုလက်မလွတ်တော့လက်မလွတ်တော့ဟုတ်ဘူးလားရှိလောကထဲမှာရူပါယုံနဲ့ပဲဖြစ်ဖြစ်သတ္တယုံနဲ့ပဲဖြစ်ဖြစ်ခန္ဓာယုံနဲ့ပဲဖြစ်ဖြစ်ပေါ့တိုးလာတာပဲရှိခံစားမှုဆိုရက်တန့်သွားတာမရှိဘူးမထိန်ချုပ်တာဘူးသတိပညာနဲ့မထိန်နာဘူးဆိုဒီခံစားမှုတွေကြောင့်ပဲအကုသိုလ်တွေပို့ပို့ကြီးလာတယ်ပို့ပို့ပြီးတော့မှလည်းများလာတယ်တစ်ချိန်လောက်အကုသိုလ်လုပ်ပြီးရက်တော့ပါရက်ပါတော့လားလို့မေးရင်မရက်ကြဘူးတစ်ချိန်လောက်လုပ်ဖူးတဲ့အကုသိုလ်ကိုအရသာတွေ့သွားပြီဆိုရင်အချိန်ပေါင်းများစွာကျွလွန်တော့တာပဲကျွလွန်တော့တာပဲနော်ဒီဝေဒနာဘလောက်သိုးသလဲဆိုတာပေါ့သူကမထိန်တတ်ဘူးဆိုရင်ကြည့်လေအကုသိုလ်တွေကပို့ပို့များလာတယ်ပို့ပို့ပြီးတော့အာကြီးလာတယ်ကြောက်စရာမကောင်းဘူးလားကောင်းပါဆုံးပါအဲ့ဒီအကုသိုလ်တွေပို့ပို့အာကြီးလာတယ်ပို့ပို့ပြီးတော့များလာတယ်ဒီအကုသိုလ်လည်းဒီခံစားမှုကြောင့်ပဲဒီအကုသိုလ်တွေမထိန်နိုင်ဘူးမထိန်နိုင်သည့်အတွက်ကြောင့်တို့
အချုပ်တို့ထောင်တို့ဆိုဖြစ်ပေါ်လာတယ်ကျူးလွန်မှုကြီးများလာတော့လေနော်အဲ့ဒီခံစားမှုကိုတို့ကမဟန့်တားနိုင်ဘူးတဲ့မတားဆီးနိုင်တစ်ကြိမ်လောက်ခံစားဘူးတဲ့ဆိုရင်သူကနောက်တစ်ကြိမ်ခံစားကျင်တယ်ဒါကိုလေဟုတ်လားဘာပဲဖြစ်ဖြစ်ပေါ့ရူပါယုံနဲ့ပဲဖြစ်ဖြစ်တဏ္ဍာယုံနဲ့ပဲဖြစ်ဖြစ်ခန္ဓာယုံဒီအာယုံနေအာယုံတွေကပါဠိလိုဖြစ်နေတာပေါ့ကိုယ်လောကထဲမှာတခုခုအကုသို့လုံမိတာပဲဖြစ်ဖြစ်အမှုမဲ့အမတ်မဲ့လုပ်လိုက်တာပဲဖြစ်ဖြစ်ဒီဟာကိုထပ်ပြန်တလဲလဲခံစားခြင်းနဲ့တွေ့တချို့ကတဏ္ဍလုံလိုက်တယ်ဆိုပေမဲ့လို့အဲ့ဒါကိုကြိုက်သွားတယ်ကြိုက်သွားတဲ့အခါကျတော့ဥပမာသင်ငယ်ချင်းအပေါင်းအသင်းတွေနဲ့အရက်ကလေးတောက်မိသွားတယ်အစမတောက်တတ်ဘူးလေနော်နောက်တော့ဒီဟာကိုကြိုက်သွားကြိုက်သွားတော့ဒီအရာသာကိုတိသွားတယ်တိသွားတဲ့အခါမှာဆွင်းလဲနစ်သက်သွားတော့ဒီဝေဒနာဒီခံစားမှုထပ်ပြန်တလဲလဲခံစားခြင်းနဲ့သူကခံစားခြင်းနဲ့အတွက်ကြောင့်မဆုံးနိုင်ဘူးလိုက်လို့ခံစားမှုကိုလိုက်တာဆုံးနိုင်ကြအကြောင်းမရှိဘူးမရှိသည့်အတွက်ကြောင့် तू ကလောကထဲမှာနေတော့လည်းပဲအကုသိုလ်ဒုစရိုက်တွေတဖြည်းဖြည်းတိုးပွားလာတယ်ဟုတ်မလားကြည့်လေအစာအသောက်ကြောင့်ပဲဖြစ်ဖြစ်ပေါ့နော်ရူပါယုံအစင်းကြောင့်ပဲဖြစ်ဖြစ်အတန်ကြောင့်ပဲဖြစ်ဖြစ်ဒီဟာကိုထပ်ပြန်တလဲလဲခံစားဖို့ခံစားနိုင်ဖို့အတွက်ဘာမဆိုလုပ်ရတဲ့တပည့်ရှိပါအဆက်အကျောက်ဆိုတာလည်းပဲမရှိတော့ခံစားမှုနောက်လိုက်ပြီးဆိုရင်အဆက်အကျောက်ဆိုတာမရှိတော့သူကရှက်တာတို့ကြောက်တာတို့ဘေးဖယ်ထားဒါကိုခံစားရရင်တော်ပြီတော်ပြီဆိုတာဘယ်ဟာမဆိုအများကြီးပဲဥပမာပေးမယ်ဆိုရင်ခု၅ပါးသီလပဲနမူနာပေးပေါ့နော်၅ပါးသီလထဲမှာပဲအများကြီးသူများကိုလိန်နဲ့လှဲ့တဲ့မကောင်းတာပြောတဲ့ပုံကိုယ်တွေလည်းသူများအတင်းပြောရတာလေအရသာရှိတယ်လေအရသာရှိတဲ့အတွက်ဒီဟာပြောရမှချင်းနဲ့တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ကာမေတုမိစ္ဆာစာရကံလည်းဒီတိုင်းပဲပေါ့တော့တစ်ချိန်ကျူးလွန်မိပြီဆိုညံ့နာခြင်းမရှိကြအောင်ချိန်ပေါင်းများစွာဒီဥစ္စာဆွဲလန်းခြင်းနဲ့တဲ့ချင်းတတ်မဲ့ချင်းစွာဖြစ်ပြီးတော့မညံ့နာတော့ဘူးတဲ့ဟိရိဩတ္တပဆိုတဲ့အဆက်အကျောက်တရားတွေလည်းပဲခံစားမှုကလွမ်းမိုးသွားတဲ့အခါကျတော့မရှိတော့ဘူးသူကရှက်တာတို့ကြောက်တာတို့လည်းမရှိတော့ဘူးအရင်ကြောက်เสียကောင်းတယ်ဒီခံစားမှုကိုလိုက်ရင်လိုက်ရင်လည်းအပေလေးပုံလည်းမကြောက်တော့ဘူးသူကအပေမကြောက်ဘူးခံစားမှုကိုလိုက်တဲ့လူတွေကအပေကြမယ်လို့သိတယ်ဒီဟာလို့ရင်ငရေကြနိုင်တယ်သိတယ်ဒါပေမဲ့သူဒီခံစားခြင်းနဲ့တတ္တိကိုမစွန့်လွတ်နိုင်မစွန့်လွတ်နိုင်ဘူးကြောက်เสียမကောင်းလားကြောက်เสียကောင်းပါတယ်ဝေဒနာအကြောင်းစဉ်းစားရင်တော်ကြောက်ဖို့ကောင်းတယ်တော်ကြောက်ဖို့ကောင်းတယ်တချို့တွေကသိနေတာပေါ့နော်သိနေတယ်ဆိုတာသူတော်ကောင်းတွေရဲ့အဆုံးအမနဲ့လည်းနှီးတော့နှီးတဲ့ပုံကိုယ်တွေလည်းတွေ့ဘူးပါတယ်ဒီဟာလုံရင်ဒီအကျိုးဆက်တွေဖြစ်မယ်လို့ဒီလိုလဲသိတယ်ငရဲလဲကြနိုင်တယ်ဆိုတာလည်းပဲသိတယ်ဝစ်လဲလဲနိုင်တယ်ဆိုတာလည်းပဲသိတယ်ပေါ့အဲဝိလေနိုင်တယ်ငရေကြနိုင်တယ်နော်သူများတွေကဲ့ရဲ့ဖြစ်တင်နိုင်တယ်ကိုဂုံသိက္ခာတွေညှိုးနွမ်းပျက်စီးနိုင်တယ်နောက်တစ်ခါစီးပွားရေးတွေပြတ်သွားနိုင်တယ်လူမှုရေးတွေလည်းပျက်စီးသွားနိုင်တယ်လို့သိတယ်မရှောင်နိုင်ဒီခံစားမှုကိုဘလောက်လိုက်လဲဆိုစီးပွားတွေပြတ်ကုန်တယ်ခံစားမှုကိုလိုက်ရင်းလိုက်ရင်းနဲ့စီးပွားပြတ်တာတွေတွေ့ဘူးတယ်မဟုတ်လားကြည့်ပါဘုန်းကြီးတို့အထူးတရားကိုအကျေချဲ့ပြီးပြောเสียမလို့ဘူးเนาะအကျေချဲ့เสียမလို့ဘူးသဘောပေါက်လိုက်မယ်ထင်ပါတယ်ဟုတ်လားမှန်ပါဒီခံစားမှုဟာတို့တချို့များဆိုရင်စီးပွားရေးတွေအကုန်လုံးပျက်စီးကုန်တာရှိတယ်တချို့လူမှုရေးတွေလည်းပျက်စီးကုန်တာရှိတယ်သူတော်ကောင်းတွေဘယ်အနေနဲ့ကင်းကွာပြီးတော့ယဟန်တန်ဃာတွေကမစိကရဲတာလည်းရှိတယ်မစိကရခြင်းနေပါစေအဆုံးရှုံးခံတယ်အနည်းဒီခံစားရမယ်ဆိုရင်
ဘာမဆိုလုပ်ရတဲ့တတ္တိရှိအဲ့ဒါကြောင့်ဝေဒနာဆိုတာကြောက်စရာအင်မတန်ကောင်းပါလေနော်ဝေဒနာဆိုတာအင်မတန်ကြောက်စရာကောင်းတဲ့အတွက်ဝေဒနာကိုရှုမှတ်ဖို့ကောင်းလားမကောင်းဘူးလားသူကဝေဒနာဆိုတဲ့စကလုံးလေးတစ်လုံးဟာကိုယ်တဏ္ဍမှာအနှိမ့်ဆက်ဆုံးပဲသူပါကိုယ်တဏ္ဍမှာလေအနှိမ့်ဆက်ဆုံးတရားတွေမှာဝေဒနာပါလားပေါ့ဝေဒနာပါလားပေါ့ဘယ်ဟာမဆိုတချို့အစာအသောက်နဲ့ပတ်သက်ပြီးတော့ယံဖြစ်တာတွေရှိတယ်ဒေါသဖြစ်တာတွေရှိတယ်ဘာမှမဟုတ်ဘူးဒီထက်ဆိုးတဲ့ဟာတွေတော့ပြောစရာမလိုတော့ဘူးပေါ့နော်အိမ်မှာနေစဉ်စားတောက်တဲ့အစာအသောက်ကလေးကိုယ်ထားကိုချိန်နဲ့တက်တယ်ဆိုရင်ကိုယ်အမိရစားလာတော့မှစိတ်တူတယ်တချို့ကကိုယ်ချိန်တဲ့ဟင်းလေးဒါမှမဟုတ်ကိုယ်ချိန်တဲ့အစာအတော့လေးမစားရဘူးဆိုရင်တယောက်ယောက်ကစားဆိုရင်သိစိတ်ဆိုးတာပဲဒီအစာအတော့ကြောင့်ရံဖြစ်တဲ့ပုံကိုယ်တွေလည်းအများကြီးရှိတယ်ဒါခံစားမှုကြောင့်ရံဖြစ်ကြတယ်တယောက်နဲ့တယောက်မတည့်ပဲဖြစ်ကြတယ်ဆိုခံစားမှုကနေရာတော်တော်များများမှာသူကလူတွေကိုခြေလေထားတာပဲဟုတ်လားမှန်ပါပါအဲ့ဒီခံစားမှုကိုလက်လွတ်ပြီးတော့နေရဲဆိုရင်ဘဝတန်နေရာခရင်းကနေလဲမလွတ်မြောက်နိုင်ဘူးတဲ့ဒီဝေဒနာကလည်းတန်နေရာခြေတဲ့သူလဲပါတာပဲနော်မှန်ပါပါဘာဖြစ်လို့လဲဆိုတော့ရှိပေါ့အခုသူကဒီဝေဒနာတွေကိုမထိန်ချုပ်တဲ့အတွက်ကြောင့်တဏှာဖြစ်လာတယ်ဟုတ်တယ်မလားဝေဒနာကိုမထိန်ချုပ်နိုင်တော့ဘာဖြစ်လာလဲတဏှာဖြစ်လာတယ်လေတဏှာလည်းတော်တော်ဆိုးတာတဏှာဆိုတာဆွဲနှမ်းတာကန့်ညိတာတွေးတာတာမစွန့်လွတ်နိုင်တာဒီခံစားမှုမစွန့်လွတ်နိုင်တော့ဘူးဆိုတဏှာဖြစ်ကိုကူးဆက်လာတာပဲမစွန့်နိုင်ကြဘူးမစွန့်နိုင်ကြဘူးဒီအရာသာတစ်ခုကိုယိသိသွားပြီခံစားမိသွားပြီဆိုရင် तू မစွတ်နိုင်တာများတယ်ကောင်းတဲ့အရာသာနဲ့မကောင်းတဲ့အရာသာဘယ်ဟာမစွတ်နိုင်တာများလဲကောင်းတဲ့အရာသာကိုများမစွတ်နိုင်ဘူးဆိုရင်ဘယ်လောက်များကောင်းလိုက်မလဲပေါ့နော်တရားကောင်းတဲ့အရာသာလေးသိပြီးတော့တရားကိုမစွတ်နိုင်ဘူးဆိုရင်ဘယ်လောက်များကောင်းမလဲဟုတ်လားတိနာရဲ့ကောင်းတဲ့အရာသာလေးကိုသိပြီးတော့မစွန့်နိုင်ဘူးဆိုရင်ဘယ်လောက်များကောင်းလိုက်မလဲဘုန်းကြီးတို့ကလေစဉ်းစားကြည့်တယ်သို့တော်လည်းပဲတိနာဆိုတဲ့အရာသာကိုအရာသာတွေ့တဲ့အဆင်ရောက်အောင်လူတွေစိတ်မဝင်စားဘူးစိတ်မဝင်စားဘူးနော်တမထကိုလည်းအရာသာရှိလောက်အောင်မလုပ်တဲ့ခါကျတော့အဲ့ဒါလေစိတ်ဝင်စားမှုအားနည်းတာပေါ့วิปัตตนาဆိုရင်ပူတော့ဆိုသေးတယ်ဒါကြောင့်မို့တရားရိပ်တာသွားတယ်ဆိုလို့ရှင်အရာသာတွေ့အောင်တရားအရာသာတွေ့အောင်မလုံနိုင်ကြဘူးမလုံနိုင်တဲ့အခါကျတော့တရားမှမပျော်ဘူးပေါ့ပျော်ရဲ့လားပျော်ပါသီလနဲ့မပျော်ဘူးဒါနနဲ့မပျော်ဘူးစစ်မှန်သောဒါနနဲ့မပျော်ကြဘူးသီလနဲ့လည်းတိတ်ပြတော့မပျော်ဘူးသမထဝိပဿနာလည်းပျော်တာလည်းပဲနည်းတယ်လူနည်းစုလောက်ပဲရှိတယ်ပေါ့နော်ပျော်တဲ့လူကတော့အတော့ကိုနည်းပါလေမပျော်တဲ့လူကတော်တော်များတယ်တို့ကတော့ဩသီလဒါနရဲ့အရာသာသီလရဲ့အရာသာသမထဝိပဿနာရဲ့အရာသာလေးများသိလို့ရှိရင်ဘလောက်များကောင်းမလဲလို့ဒီလိုတွေးမိပါရဲ့ဟုတ်လားမှန်ပါပါအခုဒီမှာလာပြီးတရားနာနေတဲ့ပုဂ္ဂိုလ်တွေအားလည်းပဲတရားရဲ့အရာသာဒီတရားရဲ့အရာသာကိုသိသွားတဲ့အခါကျတော့တရားမနာဘဲနဲ့မနေနိုင်ဘူးဆိုတော့ဒီလိုဖြစ်လာတာနော်မှန်ပါပါအရာသာကိုမစွန့်နိုင်ဘူးခံစားမှုကိုမစွန့်နိုင်ဘူးဆိုတဲ့ထင်မှာဒီကောင်းတဲ့ခံစားမှုလေးကိုမစွန့်နိုင်ဘူးဆိုရင်တော့လေတော်သေးတာပေါ့မှန်ပါပါသို့တော်လည်းပဲဒီဟာလည်းပဲစွန့်တော့စွန့်ရမယ်တဲ့ပါတာပေါ့လေနော်ကောင်းတဲ့ခံစားမှုဖြစ်စေမကောင်းတဲ့ခံစားမှုဖြစ်စေတတိပညာအောက်ကိုရောက်သွားမှအဖို့တန်တယ်မှန်ပါပါဟုတ်လားမှန်ပါပါတို့ပါလေကောင်းတဲ့ဝေဒနာပဲဖြစ်ဖြစ်ပေါ့မကောင်းတဲ့ဝေဒနာပဲဖြစ်ဖြစ်တတိပညာအောက်ကိုရောက်အောင်ပို့ဆောင်တဲ့လုပ်ငန်းကို
နုပတနာခေါ်တာပေါ့ဝေဒနာအနုပတနာဆိုတာဒီလိုတောင်းကြံနေတဲ့ဝေဒနာကိုသူကတတိပညာဖြစ်အောင်လုပ်လိုက်တာဝေဒနာကိုမလွတ်ထားဘဲနဲ့ဒီဝေဒနာကိုဘာဖြစ်အောင်လုပ်ရမလို့တတိဖြစ်အောင်ဝေဒနာကိုလေနော်ဝေဒနာကိုဘာဖြစ်အောင်လုပ်မလဲတတိဖြစ်အောင်လုပ်မယ်ပြီးတော့ဘာဖြစ်အောင်လုပ်မလဲပညာဖြစ်အောင်ဝေဒနာကိုတတိပညာအဖြစ်သို့ရောက်အောင်သူကလေ့ကျင့်ရတာကိုပဲအနုပတနာလို့ခေါ်တယ်။ဒါကြောင့်ဝေဒနာနဲ့တတိပညာကိုပြိုးထောင်တာဖြစ်သည့်အတွက်ဝေဒနာနုပတနာလို့ဒီလိုခေါ်တယ်နော်။သဘောပေါက်ပါလား။ဝေဒနာအနုပတနာဒီလိုသိသွားမယ်။ဝေဒနာဆိုတာဟိုတို့ကဒီတိုင်းကြီးလွတ်ထားမယ်ဆိုရင်တော့တဏှာဖြစ်သွားတယ်။ဒီတိုင်းလွတ်တိုင်းမှာဖြစ်သွားမလားတိပိသာပါလေဝေဒနာပစ္စယတဏပစ္စယဆက်သွားပြီပေါ့နော်ဆက်သွားတယ်ဆိုတာပဋိစ္စသမုပ္ပါဆက်တယ်ဆိုတာတည်းဘုန်းကြီးတို့ကတော့ဘယ်လိုပြောကျင်လို့ဆိုဆင်းရဲဆက်တယ်လို့ပြောကျင်မှန်ပါပါဒုက္ခတွေဆက်ကုန်တာပေါ့ဟုတ်တယ်မလားမှန်ပါပါဒုက္ခတွေဆက်ကုန်တယ်ဒီလိုပြောရမှာလေဒီလိုပြောရမယ်ဒုက္ခလူလောကမှာကြုံတွေ့နေရတဲ့ဒုက္ခတွေအားလုံးဆက်ကုန်တယ်ဇာတိဇရာဖြာတိမရဏတောကပရိဒေဝဒုက္ခဒေါမနတဥပါယတဆိုတော့လောကတွေရှိတဲ့ဒုက္ခတွေအကုန်လုံးလက်ခံရတယ်ဒီချိန်နေရောက်သွားတဲ့ဝေဒနာနေပါဖြစ်သွားလို့လေတဏှာဖြစ်သွားရင်လေနော်ဒုက္ခဒီဝေဒနာကိုဒီတိုင်းလွတ်ထားရင်အမြဲတမ်းသူကဘာကိုထုတ်လုံနေမလဲတဏှာကိုထုတ်လုံနေမှာပေါ့နော်ဟုတ်တယ်မဟုတ်လားကဲတို့ကြည့်ပေါ့ဝေဒနာသည်အမြဲဖြစ်တယ်စိတ်ဖြစ်တိုင်းဝေဒနာဖြစ်တယ်ဝေဒနာဖြစ်တဲ့ခါမှာတို့ဘယ်တော့မှသူ့သတိပညာနဲ့မထိန်ချောင်းခဲ့တဲ့အတွက်ကြောင့်ဝေဒနာပစ္စယတဏှာဆိုတာတို့တဏ္ဍာဖြစ်နေတဲ့ဟာကြီးဖြစ်နေတယ်မှန်ပါပါရှင်။နော်ဝေဒနာပစ္စယတဏ္ဍာဆိုပရိစ္ဆသမုပ္ပါဆဝိုင်းနေဖြစ်တာလားကိုယ်တဏ္ဍာမှာဖြစ်နေတာကိုယ်တဏ္ဍာမှာဖြစ်နေတာ။ဩတို့ဟာမနဲ့မိုးလင်းရနေမိုးချုပ်ဝေဒနာပစ္စယတဏ္ဍာဝေဒနာပစ္စယတဏ္ဍာမျက်လုံးလေးကြည့်လိုက်တယ်ဝေဒနာပစ္စယတဏ္ဍာပဲပေါ့နော်။ထမင်းမွဲသွားတယ်ဝေဒနာပစ္စယတဏ္ဍာတိဝိရှိထိုင်ခြင်းနဲ့ဘုရားခေါ်သွားလဲဝေဒနာခေါ်သွားလဲဝေဒနာပစ္စယတဏပဲပေါ့တို့ကြောင့်နေသာသတိရပြန်ပြီဝေဒနာပစ္စယတဏတို့ကြောင့်နေအိမ်ကပုဂ္ဂိုလ်သတိရပြန်ပြီဝေဒနာပစ္စယတဏပေါ့တဏီကုံဝေဒနာပစ္စယတဏကြီးဖြစ်တယ်နော်ဆိုင်သွားဦးမှဝေဒနာပစ္စယတဏဒါလေးရောက်ဦးမှဟိုအမျက်ကလေးတွေ့ရတာနဲ့ဒါဒီအားလုံးဝေဒနာပစ္စယတဏှာတွေကြီးပဲတဲ့အိမ်မှာနော်ဘာပဲလှုပ်လှုပ်ဝေဒနာပစ္စယတဏှာနဲ့မလွတ်ဘူးမလွတ်ဘူးထိန်းလည်းမထိန်းခဲ့ဘူးလေထိန်းခဲ့ရဲ့လားတခါမှကိုယ်တန်တန်အမြဲစိတ်ဖြစ်တိုင်းဖြစ်သောဝေဒနာဝေဒနာဖြစ်တိုင်းဖြစ်နေသောတဏှာဆိုတာဩငါတို့တန်တန်ကလည်းတဏှာကြီးနဲ့အမြဲနေနေရပါလားဟုတ်တယ်မလားတဏှာဆိုတာအိုးတချို့ဒီလူတဏှာကြီးလိုက်တာတဏှာကြီးလိုက်တာမပြောနဲ့ကိုယ်ကိုယ်တိုင်ကြီးနေတာဒီတဏှာနော်တဏှာဆိုမထိန်ချုပ်တဲ့လူတိုင်းမှာဒီတဏှာကြောင့်ပဲလေမျက်လုံးလေးဖွင့်လိုက်တယ်ဝေဒနာပစ္စယတဏှာပဲပေါ့နားလေးဖွင့်လိုက်တယ်ဝေဒနာပစ္စယတဏှာပဲပေါ့ဟုတ်တယ်မလားခြေလမ်းတိုင်းခြေလမ်းတိုင်းဝေဒနာပစ္စယတဏှာဖြစ်နေတာမျက်လုံးတိုင်းမျက်လုံးတိုင်းကလည်းဝေဒနာဖြစ်စရာတဏှာဖြစ်နေတာနှာခေါင်းကလည်းဝေဒနာပစ္စယတဏှာဖြစ်လိုက်မျက်လုံးကဝေဒနာပစ္စယတဏှာဖြစ်လိုက်ပေါ့နော်နားကလည်းဝေဒနာပစ္စယတဏှာဖြစ်လိုက်ပေါ့ပါးစပ်ကလည်းဝေဒနာပစ္စယတဏှာဖြစ်လိုက်ပေါ့ဟုတ်လားထိုင်တွေးနေတဲ့အိမ်မှာတယောက်တည်းဝေဒနာပစ္စယတဏှာတွေပဲတွေးတာပါပဲ
ဟုတ်လားမဟုတ်ဘူးလားတေချာစဉ်းစားရင်ကိုယ်တစ်ခုလုံးမှာဝေဒနာပစ္စယတဏှာဝေဒနာပစ္စယတဏှာကြီးပဲဖြစ်နေတယ်ဩဝေဒနာတို့တဏှာတို့ဆိုတာတို့တဏှာဖြစ်နေတဲ့ဟာကြီးခုမှမြင်တယ်အရင်တော့တဏှာတဏှာဆိုတာလူကြမ်းကြီးတွေလူရုပ်မာကြီးတွေမှာရှိတဲ့ဟာလို့အောင်းမိတာခုကြတော့လူချမ်းကြီးတွေလူဆိုးကြီးတွေလူရုပ်မာကြီးတွေမှာရှိတာမဟုတ်ဘူးတို့တန်တန်လဲဒါကြီးအမြဲရှိနေတဲ့ဟာကြီးပါလားသိသွားတာပေါ့နော်သူ့မှာလဲတဏှာနဲ့ကို့မှာလဲတဏှာနဲ့မျက်လုံးဖွင့်လိုက်ရင်ဝင်လာတာပဲဝေဒနာပစ္စယတဏှာကနားဖွင့်လိုက်လဲပဲဝင်လာတာပဲဝေဒနာပစ္စယတဏှာအိယာထမျက်လုံးနှလုံးဖွင့်နိုင်တယ် ਨੇ ဝေဒနာပစ္စယတဏှာဆိုတာအရင်ဆုံးဝင်ရောက်လာတယ်ဘာလုပ်ရအောင်မဲဘလို့လုပ်ရမဲဘလို့ဆောင်ရွက်ရအောင်မဲဘဒူနဲ့တွေ့ရအောင်မဲတချို့ကအိယာထပြီးတော့ဝေဒနာပစ္စယတဏှာအပြင်းကျော်ဆွဲတဲ့အကျင့်ရှိတယ်တချို့ကတွန့်လိမ်ပြီးတော့နေ့တိုင်းဆွဲရမှကျင့်တယ်မဟုတ်လားအဲ့ဒါလည်းပဲပါတော့တတိမပါဘူးလေမျက်လုံးလေးဖွင့်နေဝေဒနာကိုတတိပညာလွမ်းမိုးစေရမယ်တတိပညာလွမ်းမိုးစေရမယ်ဆိုဒီဝေဒနာဟာသူကတတိပညာအောက်မှာပဲထားမယ်ဆိုရင်ကိုယ့်ရဲ့အကုသိုလ်တွေကိုလည်းထိန်းချုပ်ပြီးသားဖြစ်တယ်အချင်းစရိုက်ကိုလည်းပဲထိန်းချုပ်ပြီးသားဖြစ်တယ်အသိပညာလည်းတိုးတက်ပြီးသားဖြစ်တာပေါ့ဒါကြောင့်မို့ဝေဒနာနုပတနာဆိုတာလောက်ကိုလောက်တင်နေနော်မြတ်စွာဘုရားဘာပြောတော့လို့ဆိုတော့ဒီဝေဒနာဆိုတာတဲ့နန္တရာအမြဲတမ်းဖြစ်နေတယ်ဆိုတော့စိတ်ဖြစ်တိုင်းသူကဘာဖြစ်နေတော့ဝေဒနာဖြစ်နေတယ်ဆိုတော့ဘယ်ကြမှဝေဒနာကုန်မှာမကုန်ဘူးလေနော်မကုန်ဘူးတေတိတိုင်အောင်ရှိနေမှာမဟုတ်လားဝေဒနာလေခန္ဓာ၅ပါးထဲမှာပါပါတာဝေဒနဲ့ခန္ဓာဆိုဝေဒနဲ့ခန္ဓာပါနေတော့ခန္ဓာ၅ပါးဘယ်မချုပ်ဘူးတို့ပါခန္ဓာ၅ပါးချုပ်တယ်ဆိုဘယ်ချိန်ညမှာချုပ်မှာဟမ်တေလည်းမချုပ်ဘူးသူကနောက်ဘဝဆက်ရင်လည်းဝေဒနာပသေးတာဟိုရဟတ္တမဉ္ဇဉ်ပူဉ္ဇဉ်ရမှာပဲချုပ်တော့မှာလေဟုတ်တယ်မဟုတ်လားဆက်စဉ်းစားကြည့်မယ်တို့ဝေဒနာဆိုတာတတိပညာနဲ့မထိန်းချောင်းဘူးဆိုရင်တန်တရာအထိတောင်ကြောက်เสียကောင်းတယ်နော်ငရဲကိုလက်ရက်ခေါ်နေရဘူးလေဝေဒနာပဲဝေဒနာမထိန်းနိုင်တော့ငရဲလက်ရက်ခေါ်နေတာပေါ့နော်ငရဲမီပူမှန်းသိတယ်ပူမှန်းသိတယ်ကြောက်เสียကောင်းမှန်းသိတယ်ဝေဒနာငရဲမီနဲ့ဝေဒနာရှင်လိုက်ဘယ်သူနိုင်ဘယ်သူကနိုင်ဝေဒနာနိုင်တယ်ငရဲမီပူတယ်ဆိုတော့သူကယူမဆိုင်ဘူးလေကြည့်အကုသို့လုံးနေတဲ့လူတွေကြည့်လိုက်နော်ဟာဒါလို့ရင်ငရဲမီဟုံဟုံတောက်တဲ့တဲ့သွားမှတိနေတယ်ဒါပေမဲ့ဒီငရဲမီသူဂယုမဆိုင်ဘူးဒါကြောင့်ငရဲမီနဲ့ဝေဒနာဘရုနိုင်တော့လို့ဆိုဝေဒနာနိုင်တာများတယ်ဟုတ်တယ်မလားဝေဒနာနိုင်တာများတယ်နော်ငရဲမီကမနိုင်ဘူးပူလာကြီးအင်မတန်ပူတယ်မင်းသွားမလုံနဲ့ငရဲမီဆိုတာအင်မတန်ပူတယ်နော်ငရေကြရဲဆိုရင်အမတန်ကြောက်เสียကောင်းတယ်မင်းဒါကိုလျှော့ပါဟဲ့ဝေဒနာမလျှော့နိုင်ဘူးခံစားเสียရှိတာကိုတော့ခံစားရမှကျင့်နဲ့မယ်နော်ခံစားเสียရှိတာကိုခံစားရမှကျင့်နဲ့မယ်ဒီကနေ့ဂျာနယ်တွေလည်းကြည့်ပေါ့ဂျာနယ်တွေထဲမှာကြောက်เสียကောင်းတာတွေကြားရမြင်ရတယ်မဟုတ်လားငရဲတချို့တိတယ်ဒါလို့ရင်ငရဲကြမယ်ဆိုတာတိတယ်တန်နေရအဆက်ဆက်ခံရမယ်ဆိုတာလည်းပဲတိတယ်ဝေဒနာပေါ်မှာတတိပညာလိုက်အောင်မကြိုးစားထားတဲ့အခါကျတော့ငရဲနဲ့ငရဲမီးနဲ့ဝေဒနာနဲ့လဲနိုင်တယ်နော်ကြောက်เสียကောင်းလားမကောင်းဘူးလား
အယံကိုကြောက်ရှာကောင်းတဲ့အတွက်တတိဒါဆင်ခြင်ဖို့အမတန်ကောင်းတယ်။ဝေဒနာဆိုရင်မလွတ်ထားရအောင်မလွတ်ထားရအောင်တတိပညာနဲ့အမြဲတမ်းပါလုပ်ပေးရမလို့ထိန်းကြောင်းပေးဖို့လိုအပ်လားမလိုအပ်ဘူးလား လိုအပ်တယ်။ဒါတော့ဟုတ်ပြီတို့အခုမဟာသတိပဋ္ဌာန်တုတ်တန်ထဲမှာရူပကမ္မဋ္ဌာန်းအရူပကမ္မဋ္ဌာန်းယုတ်ကမ္မဋ္ဌာန်းနံကမ္မထံဆိုတဲ့နှမျိုးထဲမှာယုတ်ကမ္မထံဆိုတာတော့ထင်ရှားသည့်အတွက်ကြောင့်ရှုရလွယ်တာပေါ့ဟုတ်လားဝေဒနာနုပဒနာကိုရှုရမယ်ဆိုရင်တဲ့ဒီယုတ်ကမ္မထံကိုလည်းကျွမ်းကျင်ပိုင်နိုင်တယ်ဆိုမှဝေဒနာနုပဒနာနံပိုင်းဆိုင်ရာကိုရှုတာပို့ပြီးတော့ကောင်းပါတယ်တဲ့နော်ဒီတိုင်းကြီးအလွတ်ချက်ချင်းရှုလို့ဆိုတာတိတ်ပြီးတော့မလွယ်လဘူးလို့ဆိုလိုတာပေါ့ရှုတယ်ဆိုတာတတိပညာနဲ့လေ့ကျင့်တာပါပဲဟုတ်လားရှုတယ်ဆိုတာကမ္မထမ်းထိုင်ပြီးတော့ရိတ်တာမှသွားမှမဟုတ်ဘူးကိုယ့်ရဲ့အတွင်းတန်တဲ့မှာဖြစ်နေတဲ့သဘာဝတရားတွေကိုတတိပညာနဲ့လေ့ကျင့်မှုပြုပေးရမယ်အိမ်မှာနေရင်လည်းလုပ်လို့ရတာဟုတ်လားနီးစနစ်မှန်ကန်မှုတော့လိုတာပေါ့နီးစနစ်မှန်ကန်မှုတော့လိုတာပေါ့ကဲဟုတ်ပြီထပ်စိတ်ဆိုတဲ့ဒီဝေဒနာဆိုစိတ်နဲ့တွဲပက်ပြီးဖြစ်နေတဲ့စေတသိက်တရားเนาะစေတသိက်အားလုံးပေါင်းဘယ်လောက်ရှိလဲ52ပါးတည်းပါတဲ့ဒီနံတရားတွေတည်းမှာထင်ရှားတိလွယ်တဲ့နံတရားကဝေဒနာပဲဝေဒနာသိကြမ်းတာသူကကြမ်းတဲ့အတွေ့ကြမ်းတဲ့စိတ်တွေကြတော့သိဖို့ခဲရင်တာပေါ့လေသိဖို့ခဲရင်တယ်เนาะကျန်တဲ့စိတ်တွေတင်ညာတို့စေနည်းနည်းတိလွယ်တဲ့တရား၅ခုရှိတယ်။နံတရားတွေထဲမှာ52ပါးထဲမှာနည်းနည်းတိလွယ်တဲ့တရားပို့ပြီးတော့ထင်ရှားလွယ်တဲ့တရားတော့၅ခုလောက်ရှိတဲ့ထဲမှာဝေဒနာကတော့အကြမ်းတမ်းဆုံးနဲ့အထင်ရှားဆုံးပဲ။ဟုတ်လား။သူကဝမ်းသာလဲသူပါနေတယ်ဝမ်းနေလဲသူပါနေတယ်ဒီတိုင်းနေလဲသူပါနေတာဝေဒနာ။ဟုတ်တယ်မလား။မှန်ပါပါဒုက္ခဝေဒနာဝန်တာလေပါတယ်ဒုက္ခဝေဒနာစိတ်ပြတ်တယ်စိတ်ဆင်းရဲတယ်ပါတာပဲเนาะဒီတိုင်းချင်းကြီးပြီးတော့နေတယ်ဘာမှလည်းမခံစားဘူးဆိုလေပါနေတာပဲအဒုက္ခမတ်ဒုက္ခဝေဒနာဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့ဝေဒနာဥပ္ပခဝေဒနာဆိုတာတွေပါလားမပါဘူးလားပါပါတယ်ပါတယ်အဲ့တော့ဝေဒနာဘလို့နေနေပါနေတယ်ဘလို့နေနေထင်ရှားနေတယ်လေเนาะကောင်းတာလည်းပဲထင်ရှားတယ်မကောင်းတာလည်းပဲထင်ရှားတယ်ဒီတိုင်းတော်ဤရောဤနေလည်းပဲရှိနေတယ်သူကဝေဒနာအမတန်ထင်ရှားတယ်လူတွေမှာအာတခုခုပစ္စည်းလေးရရင်တခါတည်းအဲ့ဒီဝေဒနာကြောင့်ခုန်ပေါက်နေတာပဲပေါ့နော်ဆူလိုက်ဆဲလိုက်လို့ရှိရင်မျက်နှာကြီးအိုသွားတယ်ချက်ချင်းသိသွားတယ်ဝေဒနာချက်ချင်းတရုပ်ဖော်နိုင်တာဒါကြောင့်မို့ဝေဒနာကိုနံတရားတွေမှာဝေဒနာကိုရှုကြည့်ခြင်းဆိုတာနံတရားအလုံးထဲမှာအထင်ရှားဆုံးကဝေဒနာကိုဖြစ်ဝေဒနာဖြစ်တဲ့အတွက်တော့ဝေဒနာကိုနံတရားတွေမှာအရင်ဆုံးကာယ ानु ပတ္တနာပြီးတော့ဗာပေးထားလို့ဆိုဝေဒနာ ानु ပတ္တနာဝေဒနာပြီးမှတော့စိတ် ानु ပတ္တနာစိတ် ानु ပတ္တနာပြီးမှဓမ္မ ानु ပတ္တနာဒီလိုလာတာဟုတ်เนาะအဲ့တော့ဝေဒနာကိုဗာလို့ပေးလဲဆိုတဲ့အတွက်နံတရားတွေထဲမှာတော့ရှုရမှန်ရတာနံတရားဆိုအကောင့်ထဲလည်းမရှိဘူးလေမြင်လည်းမမြင်ရအကောင့်တရားလည်းမရှိလက်နဲ့ကင်ပြလို့လည်းမရအယောင်စင်းလည်းမရှိတွေ့လည်းမတွေ့ရအဲ့ဒီခါကျတော့သဘာဝတရားတစ်ခုအနေနဲ့သူ့ကိုထင်ရှားသိနိုင်မြင်နိုင်မှသာလေတူဟာရှုလို့မှတ်လို့ဖြစ်နိုင်တာဟုတ်ဒါကြောင့်ဝေဒနာဆိုတာဉာဏ်နဲ့တရားတွေတည်းပို့ပြီးတော့ရှုလို့လွယ်ကူတယ်နောက်တစ်ခုကဖတ်တဖတ်တာဆိုထိခိုက်တဲ့သဘာဝအာယုန်နဲ့ဓာရဓာတ်ခိုက်တယ်ပေါ့လေထိခိုက်သွားတာလေတိတိလိုက်တာများတယ်နော်တတိထိုင်းရင်တိတယ်တတိထိုင်းရင်တိတယ်အဲ့ထိခိုက်တဲ့သဘာဝဓာတ်ခိုက်တဲ့သဘာဝလေးပေါ့ဖတ်တာဆိုဖတ်တာဆိုတာအာယုန်နဲ့ဓာရပါလုတဲ့သဘောတော့ထိခိုက်တဲ့သဘောထိတွေ့ခြင်းလက္ခဏာဆိုတာတွန်တွန်နံတရားချင်းထိတာကိုပြောတာနော်
ထိတယ်ဆိုရုပ်တရားချင်းချင်းထိတာကိုဆိုလိုတာမဟုတ်ဘူးလေဓာတ်ခိုက်တဲ့သဘောပေါ့เนาะကဲအာယုန်နဲ့ ద్వార တိုက်တယ်ဆိုရင်အာယုန်ကလည်းပဲသူကရုပ်တရားပဲဟုတ်လားရုပ်တရားချင်းချင်းဒိုင်းဆိုတယ်လို့ထိတာကိုဆိုလိုတာမဟုတ်ဘူးဓာတ်ခိုက်တဲ့သဘာဝကဲမျက်လုံးနဲ့အခုကြည့်လိုက်တယ်ဘုညာယောဂီတွေကြည့်တယ်မြင်တယ်ဆိုဖတ်တာကြောင့်မြင်တာပေါ့ဘာကြောင့်မြင်တာလဲဖတ်တာကြောင့်မြင်တာဖတ်တာမပိုင်မမြင်ဘူးအဲ့တော့ဒီမျက်လုံးနဲ့တရားဓမ္မတို့เนี่ยလာပြီးတော့ဒိုင်းဆိုတိုက်တာမှမဟုတ်တာဟုတ်တယ်မလားကဲဘုန်းကြီးပြောလိုက်တဲ့အတန်နဲ့တရားဓမ္မတို့ရဲ့နားနဲ့ဒိုင်းဆိုဆုံညာတိုက်ကြတာမှမဟုတ်ပဲเนาะအဲ့လိုကြီးလာပြီးတော့ရုပ်ဝတ္ထုနှစ်ခုတိုက်တယ်လို့တိုက်တာမျိုးကိုဆိုလိုတာတော့မဟုတ်ဘူးအဲဗမာစကားနဲ့ပြောရင်တော့ဓာတ်ခိုက်တယ်ဆိုရင်နည်းနည်းလေးပိုသိလွယ်မလားလို့ပေါ့လေအဲဗမာလူအများဆုံးပြောတာတော့ထိတွေ့ခြင်းလက္ခဏာရှိတယ်ဖတ်တာဆိုတာထိတွေ့ခြင်းလက္ခဏာရှိတယ်ဆိုတော့သူကဗမာစကားကိုအဲ့လိုပြန်လိုက်တဲ့အခါမှာအလုံးနားလေတဲ့ပုံစံတစ်မျိုးဖြစ်သွားတယ်ထိတွေ့ခြင်းလက္ခဏာရှိတယ်ဆိုတော့လူနှစ်ယောက်ထိတာတို့ပစ္စည်းနှစ်ခုထိတာတို့ဒီလိုသဘောပေါက်သွားတာပေါ့ဆိုတော့အဲ့လိုထိတဲ့သဘောမဟုတ်ဘူးအာယုန်နဲ့ဓာရအခုလို့ဆုံလိုက်တာဟုတ်လားနားနဲ့အတန်နဲ့ဆုံလို့ဆုံလို့ရအောင်ဖတ်တာကြောင့်ဆုံတာပေါ့မျက်လုံးနဲ့အစင်းနဲ့ဆုံတယ်ဖတ်တာကြောင့်ဆုံတာအဲ့ဖတ်တာကြောင့်မြင်လိုက်တာနဲ့ကြိုက်တယ်မကြိုက်ဘူးဆိုတဲ့ခံစားမှုဝေဒနာဖြစ်လာဟုတ်လားအဲ့ဒါကြောင့်ဝေဒနာကိုရှုမှတ်တဲ့အခါမှာအကြမ်းတမ်းဆုံးကအထင်ရှားဆုံးကဝေဒနာသူ့ကိုထက်ပို့ပြီးတော့သိလွယ်တာဖတ်တာအာသူ့ထက်နည်းနည်းပေါ့ဝေဒနာပို့ထင်ရှားတယ်နောက်တစ်ခုကဖတ်တာဟိုဝေဒနာထက်ထင်ရှားတယ်လို့ဆိုလိုတာမဟုတ်ဘူးဖတ်တာလည်းပဲထင်ရှားတဲ့တည်းပါတာပေါ့နော်နောက်စိတ်ကိုလည်းသူကရှုလို့ရသေးတာဒါကြောင့်စိတ်တဏှုပတနာဆိုပေးတာသူနဲ့တွဲပက်ပြီးတော့ဝေဒနာနဲ့တွဲပက်ပြီးတော့ဖြစ်တဲ့ဟာတွေရှိတယ်လေတပ္ပစိတ်တသာရဏစိတ်တိတ်ဆိုကြားဘူးတယ်မို့လားမှန်ပါပါစိတ်နဲ့အတူတွဲပြီးတော့ဖြစ်နေတဲ့သဘာဝတရားတွေရှိတယ်ဖတ်တာနဲ့ငားမျိုးကလည်းပြောထားတာရှိတာပဲအဲဒါဖတ်တာလည်းရှိတယ်တင်ညာစေတနာဟုတ်တယ်မို့လားမှန်ပါပါဝေဒနာเนาะတော့ဒီငားခုကြည့်ပေါ့ဖတ်တာရဲ့စေတနာရဲ့တင်ညာရဲ့စိတ်ရဲ့ဝေဒနာရဲ့ဒီတစ်ခုခုကိုရှုကြည့်လို့ရှင်လေတို့ရတာပါပဲတစ်ခုခုကိုရှုကြည့်နေရလားမရဘူးလားစေတနာဆိုတာလည်းပဲထင်ရှားတယ်ထင်ရှားတဲ့ရှုနိုင်တဲ့နေရာမှာတစ်ခုပါဝင်ဖြစ်တယ်ပေါ့သို့တော်လည်းပဲဝေဒနာကတော့အထင်ရှားဆုံးဖြစ်တယ်ဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်ဝေဒနာကပါနေတယ်ဒါကြောင့်မို့အဲ့ဒီဝေဒနာကိုသူကတတိပညာဖြစ်အောင်ရှုကြည့်တဲ့နေရာမှာအလွယ်ဆုံးဖြစ်တယ်နော်ဒါကြောင့်အလွယ်ဆုံးဖြစ်တဲ့အတွက်သူ့ကိုနံပိုင်းအနေနဲ့သူကရှုဖို့လိုအပ်တယ်အဲ့တော့ဒီဝေဒနာကိုသူကနားလည်ပြီးရှုတတ်သွားပြီဆိုရင်ကြံတဲ့နံတရားတွေကိုလည်းမရှုနိုင်ဘူးလားနံပိုင်းဆိုင်ရာတစ်ခုကိုရှုနိုင်သွားပြီဆိုရင်ကျန်တဲ့နိုင်ပိုင်းတွေကိုလည်းရှုလို့လွယ်သွားတာပေါ့ဝေဒနာဆိုတာနံတရားယုတ်တရားမဟုတ်ဘူးဒါတော့ကိုယ်ကိုယ်ပြပြနားလဲရနော်ကိုယ်ကိုယ်ပြပြနားလဲဖို့လိုတယ်ဝေဒနာဆိုတာယုတ်တရားလားနံတရားလားနံတရားအဲ့ဒီနံတရားသည်ဘဒုတဏ္ဏဖြစ်နေတာသိတိတဏ္ဏပါယောဂီတွေမှဖြစ်တယ်လားမဟုတ်ဘူးအားလုံးရဲ့တဏ္ဏမှာရှိလားမရှိဘူးလားဘယ်အချိန်ရှိတော့အမြဲရှိနေတယ်ဆိုတည်မြဲတဲ့သဘောနဲ့ရှိတာတော့မဟုတ်ဘူးပေါ့နော်စိတ်ကအမြဲအာယုန်နဲ့ဆုံနေစိတ်ဖြစ်တယ်စိတ်ဖြစ်တိုင်းသူကလည်းဖြစ်တယ်စိတ်နဲ့ဖြစ်အတူချုပ်အတူအာယုန်ယူတော့လည်းအတူဆိုတော့သူကအမြဲတမ်းစိတ်ဖြစ်တိုင်းသူကပါမနေဘူးလားပါနေတယ်လို့ဒီလိုသဘောပေါက်အောင်မယ်အဲ့လိုသဘောပေါက်ပြီးတော့အခုအချိန်လေးလင့်သွားပြီဆိုတော့မင်းပြန်မှဒီအကြောင်းအရာကိုဆက်ပြောမယ်ဆက်ပြောပြီမယ်လို့အခုဒီနေ့ဝေဒနာနုပတနာဆိုတာလေးတစ်ခေါက်လောက်ပူဇော်ကြရအောင်เนาะစာရွက်လေးတွေပေးထားတယ်ဆိုတော့ဒီဝေဒနာနုပတနာမဟာသတိပဋ္ဌာနတုတ်တန်တွေကဝေဒနာနုပတနာပါဠိတော်လေးပေါ့
နောက်နေ့ကျတော့ဒီဘုံမှာအခြေခံပြီးတော့ပြောပြသွားမယ်ဆိုတဲ့အတွက်ပါဠိတော်လေးကိုလည်းပူဇော်ကြည့်အောင်ကဲအားလုံးဆိုကြမယ်ကထင်စပနဘိခဝေဘိက္ခုဝေဒနာတုဝေဒနာနုပါတိဝိဟာရတိဣဒဘိခဝေဘိက္ခုဒုက္ခံဝါဝေဒနံဝေဒယမာနောဒုက္ခံဝေဒနံဝေဒယမိတိပဇာနာတိဒုက္ခံဝါဝေဒနံဝေဒယမာနောဒုက္ခံဝေဒနံဝေဒယမိတိပဇာနာတိအဒုက္ခမဒုက္ခံဝါဝေဒနံဝေဒယမာနောအဒုက္ခမဒုက္ခံဝေဒနံဝေဒယမိတိပဇာနာတိသာမိတံဝါဒုက္ခံဝေဒနံဝေဒယမာနောသာမိတံဒုက္ခံဝေဒနံဝေဒယမိတိပဇာနာတိနေယာမိတံဝါဝေဒဒုက္ခံဝေဒနံဝေဒယမာနောနေယာမိတံဒုက္ခံဝေဒနံဝေဒယမိတိပဇာနာတိသာမိတံဝါဒုက္ခံဝေဒနံဝေဒယမာနောသာမိတံဒုက္ခံဝေဒနံဝေဒယမိတိပဇာနာတိနေယမိတံဝါဒုက္ခံဝေဒနံဝေဒယမာနောနေယမိတံဒုက္ခံဝေဒနံဝေဒယမိတိပဇာနာတိသာမိတံဝါအဒုက္ခမဒုက္ခံဝေဒနံဝေဒယမာနောသာမိတံအဒုက္ခမဒုက္ခံဝေဒနံဝေဒယမိတိပဇာနာတိနေယမိတံဝါအဒုက္ခမဒုက္ခံဝေဒနံဝေဒယမာနောနေယမိတံအဒုက္ခမဒုက္ခံဝေဒနံဝေဒယမိတိပဇာနာတိဣတိဣဇဒံဝါဝေဒနာတုဝေဒနာနုပါတိဝိဟာရတိပဟိတဝါဝေဒနာတုဝေဒနာနုပါတိဝိဟာရတိဣဇဒပဟိတဝါဝေဒနာတုဝေဒနာနုပါတိဝိဟာရတိသမုဒယနုပါတိဝါဝေဒနာတုဝိဟာရတိဝါယဓမ္မနုပါတိဝါဝေဒနာတုဝိဟာရတိသမုဒယဝါယဓမ္မနုပါတိဝါဝေဒနာတုဝိဟာရတိအဋ္ဌိဝေဒနာတေဝပနတတတိပစ္စုပတိတာဟောတိယာဝတေဝညာနမတ္တယပတိတတိမတ္တယအနိတိဒောစာသာဓုသာဓုသာဓုဒါရီရတော့အာလုံးဝေဒနာကိုတတိပညာဖြစ်အောင်လုပ်ပုံပါဠိတော်ရေးထားတာပေါ့နော်နောက်နေ့ကျတော့ဒီအကြောင်းအရာလေးတွေဆက်ပြောပြမယ်ကဲအာလုံးဒီနေ့ဝေဒနာ అను ပัฒနာဆိုတာမိမိတဏ္ဍမှာဖြစ်နေတဲ့တရားတစ်မျိုးပဲသဘာဝတရားတစ်ခုပဲလို့ဒီလိုနားလည်ပြီးတော့ဝေဒနာကိုတတိပညာနဲ့ထိမ့်ချုပ်မှရမယ်ဆိုတဲ့အသည့်လေးလည်းပဲသူရသွားမယ်လို့ထင်ပါတယ်နော်ဝေဒနာကိုဒီတိုင်းလွတ်ထားရင်တဏှာဖြစ်တတ်တယ်တဏှာအဖြစ်မခံဘဲနဲ့ဒီဝေဒနာကိုတတိပညာနဲ့ထိမ့်ချုပ်ဖို့လိုအပ်တယ်ဆိုတဲ့အသည့်လေးရရင်ကျင့်တတ်ပါပြီဒါကြောင့်မို့ဒီနေ့ဝေဒနာ అను ပัฒနာအပိုင်း1ကိုနာကြားရသဖြင့်နာကြားရသည့်အတိုင်းလိုက်နာချင့်ချံကြိုးစားပွားများအားထုတ်နိုင်ကြကုန်ပြီလေဒုက္ခခတ်သိမ်းအေးငြိမ်းရမှပြိနိဗ္ဗာန်သို့လွယ်ကူသောအချင်းလင်းမြန်သောဉာဏ်ပညာတို့ဖြင့်လင်းလင်းမြန်မြန်ကြည်ရအောင်ရောက်အောင်ကြိုးစားမရုပ်ပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေ။အာမင်